အားလုံးပဲမင်္ဂလာပါကျွန်တော်အခုပြပြပေးပါမှာကတော့ဆရာကျော်အင်းရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တခုတတိယပိုင်း1984 1993ကိုဖတ်ပြပေးမှာဖြစ်ပါပါတယ်အခန်း4သူနှစ်တိုက်ကိုပြန်ရောက်တော့တွဲဘက်ထောင်တခုလုံးမှာနေအိမ်ကန်တွေခုံဆင်းလိုက်တယ်လို့ ချင်းချင်းဆိုလိုအပြောင်းအလဲကြီးပြောင်းသွားသည်ရခင်ကလူတိုက်ထဲတွင်တနေ့ကုန်စရာမလိုတော့နေကင်းတမ်းပိတ်ချိန်တွင်ညဖက်မှလွဲ၏အပြင်တွင်တနေ့ကုန်လှုပ်လှုပ်လှက်လှက်နေနိုင်သည်သူ့အခန်းကိုယ်အခန်းအလဲအဖက်သွားနိုင်သည်တိုက်ဤရှိဘနောက်ဖက်ပက်၍လမ်းလျှောက်နိုင်သည်ဇာအုပ်စာရန်တွေလည်းအထက်အလျောက်တွင်ခွင့်ရလာသည်သတင်းစာလည်းပြန်ပေးသည်သူတို့တွေထောင်းထဲရောက်ခါစားကာလာလောက်အနေချောင်လာသည်ထို့ထက်နိုင်ငံရေးအချင်းသားတွေစုပြီးချင်းလုံးတလုံးဝဲထားရာ ညနေခင်းတိုင်းပိုက်ကျော်ရှင်ကစားနိုင်သေးသည်ကိုတက်လွင်ကြီးရောက်ဖတ်ကိုကျွဲကြီးမှာတောင်းရဘုတ်ကင်ဖြစ်လာရာသူတို့အတွက်ဟင်းသီးဟင်းရွက်တွေလဲပေါင်းစင်တော်ချင်းရလာသည်အိမ်မပေါ့လိုက်တော်ထောင်ဝင်စားနဲ့ကိုကျွဲကြီးပြေတော့ဟင်းသီးဟင်းရွက်ကိုရော်ပြီးဖိုးကြီးတို့လူကြုံနဲ့ပေါကဟင်းချက်လို့ရသေးသည်သူတို့တဆယ်ကကြီးမှာတော့ထောင်ဝင်စားတွဲခွင့်မရသေးပါဆဲတာပေါ့ခွင့်ရသည်သူတို့တိုက်မှာလူသက်တွေလဲတို့လာသည်တဲကြီးနဲ့မဲကြီးကတော့အဆောင်ရွှေ့သွားပြီမြင်းချန်ထောင်မှပြောင်းလာတော့ ဒေါက်တာနေဝဲလည်းနှစ်တိုက်တို့ရောက်လာသည်ဒေါက်တာနေဝဲမှာအိမ်သောဆေးရဆောင်ထားပြီးနေထိုင်မကောင်းသူများကိုလိုက်လံပြူစုတတ်သည်အတော်ဆရာဝန်စိတ်ရှိတယ်လို့လူတိုင်းကချီးကျူးကြသည်နောက်တစ်ယောက်မှာမေမြုတ်ကရှေ့နေကြီးပင်ဦးအောင်ကြီးပါတီမဟူသည်ရသည်သူသည်လည်းပြော့ပြော့နေတတ်သူတူပင်ဖြစ်သည်နောက်မြေကြီးနာမှာတရားကေရီရဲ့အဆက်အသွယ်ရှိလို့ဆိုလာအဖမ်းခံတာသည်သူကခရိယန်ပါတာဝင်တန်စီကိုဝင်းဆိုင်ကဟိန်ဒူ အများစုကဗုဒ္ဓဘာသာတွေဖြစ်သည်ဘာသာမျိုးစုံလူမျိုးစုံပါတီမျိုးစုံဖြစ်သည့်တိုင်သူတို့အာလုံးညီညောချစ်ကြခင်ခင်ရှိကြသည်နှစ်စဉ်အဲ့နှစ်ယောက်တိုင်းပြင်ပမှမွတ်စလင်ဘာသာဝင်များကမန္တလေးထောင်ရှိလူရှိလူကုန်ကိုအမေတာဟင်းကြွေးရသည်နှစ်တိုက်တွင်မွတ်စလင်ဘာသာဝင်မရှိတော့လဲအဲ့နှစ်ယောက်တိုင်းအလှအရှင်ကိုတရည်ရကြသည်အမေတာဟင်းကိုမျှောကြသည်သူတို့အမေတာဟင်းကလည်းမဆလာနဲ့တင်းတင်းဖြင့်အထူးအယတာရှိလာသည် သူနဲ့အတော်လေးရင်းနှီးနှီးဖြစ်သွားတော့လူသစ်တယောက်မှမိုးကျော်ဖြစ်သည်မိုးကျော်မှာရှလေးလုံးနှစ်နှိပ်ပြည့်ရင်းတန်ဃာတော်များစွန့်လောင်းရာမှာအဖဲခံထိလာသူဖြစ်သည်တန်ဃာကိုစွန့်လောင်းလို့ထောင်ကြရတဲ့ကောင်းဆိုလို့ဗမာပြည်မှာပဲရှိတယ်အဲ့ဒါမိုးကျော်ပေါ့ဇေယရဝဥယေဝရတ်ကမိုးကျော်ကိုတွေ့တိုင်းနောက်လေရှိသည်တခါတော့ထောင်မှတကောင်စင်းောက်လို့၏အကြီးအသေးတိုင်းကိုနေရက်လက်စာပြည့်စုံမေးသည်မိုးကျော်လည်းရောက်တော့သူ့ရွာ name ကိုခက်ထည်ထည်ပြောလိုက်သည် အမရဘူးရမျိုးနဲ့နာယီကံကြီးရ။ဤရင်မိုးကြော်ကိုစားဖို့ခြောင်းနေတော့တင့်သေးကဝင်မေးသည်။ဒဂုန်နိုင်နာကရွာလား။ဟုတ်တယ်ဗျ။ကိုပြော့ရော်ဘူးလိုတာ။မိုးကြော်ကတင့်သေးကိုသူ့ခေါ်တယ်လို့ကိုပြော့ဟ်ခေါ်လိုက်သည်။ငါပြော့ကဒါကိုမကြိနေ။ငါမန္တလေးသားကွာမဖီးနဲ့။ဒဂုန်နိုင်နာမှာနာယီကံဆိုရွာမရှိဘူး။နွားယီကံပဲရှိတယ်။ခေါ်တော့နာယီကံရေးတော့နာယီကံပေါ့ဗျာ။မဟုတ်ပါဘူးနွားယီကံပါ။သူဖြစ်ရင် မိုးကျော်နဲ့တင်ထဲတို့အပြန်လမ်းညှင်းခုံနေကြသည်။န әй ကန်မဟုတ်ဘူးန әй ကန်ဒီမှာနေမင်းမျိုးမရှိနေကြီးကမိုးကျော်ကိုဝင်နှောက်လိုက်သည်။ဟာဒါပြင့်မိုးကျော်ရမင်းတို့ဒီရွာလုံးကနွားတောက်တဲ့ရေပဲတောက်ကြရတာပေါ့။ဟာဗျာရှေ့နေကြီးပြောမှပိုဆိုးသွားပြီ။အဲ့ဒါပြောတာပေါ့မိုးကျော်ရရှေ့နေကြီးဆာမမထောင်းလုံးလုံးကြာဆိုတာ။မြင်းကြံစရော်ဥုံတုံဥုံတုံဒရအပြောရင်းသူတို့အလုံးရယ်လိုက်ကြသည်။ မိုးက pues ျော်မအူလုံးလုံးဖြစ်啊လူတိုင်းကသူ့ကိုစားကြသည်သူ့စိတ်မစိုးတဲတခုပဲရှိသည်သူ့လိုရွယ်သူเจ้าသားများရှိတွင်တော့မိုးကျော်ကဟန်တက်ခုတ်တက်သည်သူတို့နှစ်တိုက်တော့เจ้าသားနှစ်ယောက်ရောက်လာやမိုးကျော်ကသူတို့ကိုတို့တို့တိတ်တိတ်မှားထားသည်ခမရလူသည်တွေရှိမှာကြုတ်ကိုမဖြုတ်내ဗျခက်တီဒီနေဒီလိုနဲ့လူသည်နှစ်ယောက်မြင့်ကျော်နဲ့မြင့်ထွန်းကိုမိုးကျော်နဲ့မိတ်ဆက်ပေးဖို့သူကတောင်ဝင်อยู่လိုက်သည်ဒါကကိုမိုးကျော်တဲ့အထက်မှဘာပြီးเจ้าသားလှရှာမှုတိုင်းကို နောက်괴ကကြွေးကြိုက်နေတာသူပဲလူငယ်ပဲမယ့်အထင်မသေးနဲ့တကယ့်အကောင်တော့ကိုမြင့်ကျော်နဲ့ကိုမြင့်ထွန်းမှသူပြောတာကိုအဟုတ်ထင်ပြီးမိုးကျော်ကဒလီဒစားဆက်ဆန်နေကြသည်မိုးကျော်မှသူ့ကိုကြည့်ရင်အန်တကြီးကြီးရွဲ့တာရွဲ့တာဟုရလေမကြနူနာပြောသည်တည်းကိုမြင့်ကျော်နဲ့ကိုမြင့်ထွန်းမှမြောက်ပိုင်း ABS DS အမှုနဲ့ရောက်လာသူများဖြစ်သည်သူတို့ပြောပြပြီမြောက်ပိုင်း AB ရင်နာစရာဖြစ်များကိုကြားတီခွင့်ရခဲ့ခြင်းဖြစ်သည် သီးုံသာတိလိုက်ရပြီဘာမှတော့လဲတတ်နိုင်တိမဟုတ်ပါလက်နှကိုင်းတိုက်ပွဲဤဘေးထရဆူဂျိုဟူ၍သာဖိအားလိမ်မိထဲမှတည်မိုးကြွနှင့်တော့ဆာရင်ောင်ရင်းနေမြင်းရင်းပြီးသွားသည်နောက်တော့ကိုခမောက်ထွေတင်ထေးမိုးကြွနှင့်သူတို့တခန်းထဲနေကြသည်မိုးကြွကသူတို့လူကြီး၃ယောက်ကိုစပင်းပြူနှုတ်ပေသည်တခါတလေတင်ထေးအစကြဲလင်းအဖြူသားမကအနက်တွေနှုတ်ပြတ်တသည်အပြန်အလှန်အနေနဲ့သူကမိုးကြွကိုအင်္ဂလိပ်စာတဲမိသည် မိုးကျော်ကိုလွင်ဖုံးလုံးကလိုစာချိုးစားဖို့ဇာမွေးဖြစ်ဖို့တော့မတိုက်တွန်းမီမိုးကျော်ကလွင်ဖုံ ओ, းထက်စားလိမ့်အသက်ပိုကြီးသည်နိုင်ငံရေးစိတ်လဲပိုထက်တယ်သည်ပြောလဲရမယ်ပုံမရှိဘူးစိတ်ထဲကမှတ်ထားလိုက်သည်တ रु မကြုံလိုက်ရတော့ရွေးကောက်ပွဲအကြောင်းကိုမိုးကျော်ကမကြာခဏဆိုတလို့ပြောတတ်သည်ကျွန်တော်တို့ကဒေါက်တာဇော်မြင့်မောင်အောင်နိုင်ရဲ့အတွက်ဝိုင်းလို့ကြတာဗျဩမင်းတို့ကကိုဇော်မြင့်မောင်လူတွေကိုသူစကားကိုကြတော့မိုးကျော်ကဝမ်းသာရတော့မြန်သည် อ๋อเค้าเนี่ยเสียหน้าแน่ตีด่าโกเสียาก็ดบเต้ยกาวนะบ่ะเสียาวินดาสรแล้วตุ้ยยุกก็ต้อตาอีก้นนี่ซ่าละไล่ด่าสรเองเลยตั้วริอะลุงเมะลูกมูจอกะอาชิงยะดวาชิบีบะโลมะต้าอะโลซีโลเมะยารอยวยกอกเป้กาลาสรตึ้ยเปอร์เสียากาวนะบ่ะจันเราธุริตะญาโลไม่เอ็ดจาบูไอ้แท้มาจันกอมมาลิเล่บาเดเฮ้เฮ้อะเมมูจอกะเบซูโลรงกวกอมมาเล่ริบายเนกอกกะมาทรึกก็วินถอกตอมูจอกะซาเพ่เพ่เนเปลี่ยนเปอร์ตี ตัวน่ะกะแต่ไฉ่ดาเปี่ยตุ๊บะกะรอไม่เตเจ๋าอูภื้นเปียวบ๋อกว่าติ่นที้กะหมี่ยวเปี๊ดิเปียวมะลู่เป๊ยะเปียวมะลู่หลุตรงดางจะตวาดาตูรุอาล้งเหยไล่จาติกโกกหม่ารี้กะแซซุเปียนดิดาพี่เม้งก่อม่าลี้ยัวมาเจ๋ยดาบ๋อเหมาะอู้เปี่ยถางแน่มาตูรุดุรี่แทมั่นเหยไล่จาติเยยยีนม้องยีนมาตะซงตคู้ก๋อเซ้นซามียี่กอกขั่นเล้งกะเปียวไล่ดิฮ่าดาพี่หันจะดาเป๋บันหันจะละเปี่ยขะเมียอะเลยีนมฉีผีอาหมฉี မင်းစေးရုံတက်ကွာဆေးရုံနာမှာထိလိုက်ဆောင်ဆိုတာရှိတယ်။အဲ့ဒီကိုသွားအဲ့ဒီကနေလှမ်းအောင်ရင်မိမထောင်ကကြရတယ်။မိကောင်မလေး name อခေါ်ပေါ့သူထွက်လာရင်ကြီးစားစကားပြောပြလိုက်။ဟာတကယ်အေးလားဗျမိုးကြော်ကအတတ်တရားဖြစ်သွားသည်သူ့မှာရေချင်းစိတ်မျိုးသိနေရသည်နောက်ဆုံးကိုခမောင်ထွေးကဝင်တားတော့မှဗရိတ်အုပ်လိုက်ดิမလုံနဲ့မလုံနဲ့ဒီကောင်ကယူကြောင်ကြောင်ရဲ့တော်ကြတကယ်သွလုံးနေလိမ့်မယ်မိုးကြော်ကဒီလိုကောင်ပဲလူတိုင်းကသူကိုခင်ကြသည် သူကိုဆားကြသည်သူကပြန်ဆားသည်ဆို၍တယောက်တားရှိသည်ကိုပြလောင်ကိုပြလောင်အကြောင်းသိနေသောမိုးကျော်ကကိုပြလောင်ကိုအာကိုတကြီးပုံစံဖြင့်ချင်းကသည်လေလေကျွန်တော်ကိုစည်းကွန်စည်းဝါးရေးစတဲ့အကြောင်းရှင်းပြစမ်းပါကျွန်တော်မသိလို့ကိုပြလောင်မှအတတ်သွားသည်မြက်မှန်တပင်ပင်နှင့်မိတ်ကွန်းချွေတယ်လို့ပြောတော့သည်ဟုတ်တယ်ရောမဟုတ်တယ်ရောဒီလိုရှိရဲ့မိုးကျော်ရကိုပြလောင်အရှင်ရလာစဉ်မိုးကျော်ကအသာလေးလက်ထွက်သွားသည် ပြိမာကိုပြရောင်ကိုဟာတော့ဒီကိုပြရောင်တိတော့ဒေါကန်လုံမစုံခွေးမာတာမိုးကြော်မြေကျံမှာပြောင်းလာသူများထဲတွင်ဆရာတော်ဦးတုံမှာစာတမဆရာတော်ကစာဖတ်နားသည်သူနှင့်မကြကະဆိုသလိုပင်စာကြောင်းပေကြောင်းဆွေးနေတတ်သည်တနေ့ဆရာတော်ကသူ့ကိုမဂဇင်းထုတ်လာပြသည်မဂဇင်းဟာသည်သူမမြင်ဘူးသည်ကြောက်ကြည့်လိုက်တော့တင့်ဘောအောင်မြင်ရေနာမည်ကြီးတာတကြမ်းဖြစ်လိမ့်မည်ထင်သည်ဒီမဂဇင်းထုတ်တဲ့အယ်ဒီတာက တကာကြီးရဲ့တငယ်ချင်းဆိုဥဒုံကပြောတော့အိဒါစင်းကိုကြည်ရသည်ဟုတ်တယ်ပဲတင်မဝေမောင်သက်စရဲနဲ့ဟုတ်တယ်ဗျာနှစ်ယောက်လုံးတပြိတော်တငယ်ချင်းဟုတ်လားအဆကတော့ဒီမဂ္ဂဇင်းက Reader Digest ဘာသာပြန်ဗျာအခုတော့မှနိုင်ငံကြီးသားစိတ်တက်တို့တက္ကသိုလ်ပညာရေးတို့လေးနေတဲ့အကြောင်းအရာတွေပဲဥလေလာတယ်အခုအပတ် Cover Story ကတော့အကြတိလိုက်စားမှုတိုက်ဖြတ်ရေးတဲ့ဖတ်ကြည့်ပါလားစိတ်ဝင်စားဖို့ကောင်းတယ်ဗျာတင်ပါဗျာ ဦးတုံစီမတင့်ဘောအောင်မြေးကိုယူခဲ့ပြီးသူ့အခန်းပြန်ခဲ့သည်တင်မွေရဲ့အချောင်းကိုလည်းတခုတ်တည်းရတရိရနေမိသည်တင်မွေမှာတပိပ်ပြီးကလေးကရန်ကုန်ဆင်းသွားလိုက်တာတခါမှပြန်မတွေ့တော့ခုတော့အက်ဒီတာကြီးဖြစ်နေကြပြီထုံညာကတင့်ဘောအောင်မြေးကိုဖတ်ဖြစ်သည်လက်ချက်လေးမှမပြင်းတခါတည်းဆွဲခေါ်သွားသည်စာုပ်ပြီးမှပဲလက်ကချနိုင်တော့သည်တေချာစန်းစားကြည့်တော့သူတို့ကိုယ်တိုင်းလဲအခက်ဒီနဲ့ကင်းကြသည်မဟုတ် ကောင်းແນ່ນີ້ປະຊາເມກາຍະໂຕດາຍກາຍລີຈາອາຈິນပြວ so ິນທານໃດກໍອັຍລົດດູດຸກກະငွေ120ໜ່ວຍພຽງປະຊາຕົນໄປປະຊານເດຜົວຈີກໍທະເມ່ checkered ລູຢາດີມະນະມະນະລະເພີໄວຕົ້າລູຢາດີອະຈາລູເອດດາດີໄວໄນດີປະຊານດາມາຊີລີທອງກາຈວຍດໍວະກ້ອງຂາເນດາຫນ້າປາຕົ້າໄປດໍດາໂຊຍເນີດໍຈາລິນອາຫານແປດໃຕນດີອະພິນຍ້າຍເນີມອງພູຕິນກໍປ່ຽນພິອງປ່ຽນຢາອົມເນີ မင်းတို့ကသာအဂတိလိုက်စားမှုတိုက်ဖြတ်ရေးတွေဘာတွေလုပ်နေကြတာတို့မှာတော့အဂတိနဲ့အသက်ရှင်နေရတာအဂတိမရှိရင်ထေသွားနိုင်တယ်တည့်ရဲ့ဘိုင်းအတွင်းမှာပဲတက်တိုင်းမှမစိုးရင်ဆရာတော်ကြီးနှစ်ပါးလွတ်မြောက်သွားသည်ဆရာတော်ကြီးနှစ်ပါးဤအချင်းထောင်မှလွတ်မြောက်ခန်းကိုကုဝင်းစိန်ပြောပြ၏အသေးစိတ်သိရသည်ယခုလိုတာဝင်ရှိသူအနာပိုင်များကဆရာတော်ကြီးနှစ်ပါးကိုဘူးဝားတွေကပင်သင်ကန်းစည်းဝဲပေးကြသည်ဟုဆိုသည်တို့တိုင်ဆရာတော်ကြီးတွေကလက်မခံပါ တို့ဒီတိုင်းမထွက်မယ်။ထောင်ထဲမှာနေစဉ်ကအတိုင်းတရုပ်တစ်ပတ်ကြီးတွေပီးထွက်သွားကြသည်။အပြစ်မှာစောင့်နေတော့တကာတကမတွေကကားနေလာကြသည်။ဆရာတော်ကြီးတွေကအကြောင်းကိုတမ်းမမောင်းခိုင်းတဲ့ပုံဆိုင်တို့မောင်းစေသည်။ထောင်ထဲကအွေးအစအတိုင်းနှစ်ပားလုံးတဲ့ပုံရိုက်ခိုင်းကြသည်။ကြီးမှာကြောင်းပြန်သည်။တို့ထိုင်တော့ကြောင်းကြီးအဲခန်းဆောင်တွင်ဆိုးခဲ့ပါတရုပ်တစ်ပတ်နှင့်တဲ့ပုံကြီးတွေကိုအကြအနှံ့ချိန်ဆွဲထားကြလေတော့သည်။ အိကဆရာတော်ဥကောဝိဒာနှင့်ဆရာတော်ဥရာဇာဓမ္မရိုတီဒီလိုနဲ့1992ဧပြီ24ရက်တို့ရောက်လာသည်အိယက်မှာပင်တရင်ထုပ်ပြောင်းခြင်းအမှန်ရှင်းမြန်းဆောင်90နှင့်ထွက်လာသည်နိုင်ငံတော်ညေဝေပြည်ပြမှုဒီဆောင်၏အဖွဲဥက္ခရဘိုဂျုံမူကြီးစောမံကိုတာဝယ်မှအနားယူခွင့်ပြုလိုက်ကြောင်းနိုင်ငံတော်အေဂျင်တာအရေးအဖွဲဖြည့်စည်းလိုက်ကြောင်းနှင့်အဖွဲဥက္ခရအဖြစ်ဘိုဂျုံကြီးတန်းရေကဥဆော်မီဖြစ်ကြောင်းကြေညာလိုက်သည် တော်နေမှာပင်ဈညာချက်7မြင်းဆောင်90ကိုထုတ်ပြန်သည်ခိုင်မာသည့်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲနိုင်ရေးအတွက်အခြေခံမူများချမှတ်နိုင်ရန်အမျိုးသားညီလာခံကို6လအတွင်းခေါ်ယူပေးမိဟုဈညာလိုက်သည်ဤဈညာချက်မှာပင်နိုင်ငံတော်လုံခြုံရေးအတွက်ထိခိုက်ဖွဲရမရှိသူများကိုအ мян ဆုံးစည်းစည်း၍လှုပ်ပေးမိဖြစ်ကြောင်းဈညာခဲ့သည်တတော်များများကသူတို့တစဲကကြည်းအဖွဲ့ကိုလှုပ်မိထင်ကြသည်သူကတော့တိတ်အာမတက်လာပါ အမြန်ဆုံးစီးစစ်မယ်ဆိုကြတဲ့ကမလွတ်လောက်တော့ပါဘူးဗျာတကယ်ပဲထင်သည့်အတိုင်းပဲတုံးနေပြေကန်ဒီလူအချို့သာလွတ်သွားခဲ့သည်မုန်ယာမဆိုရင်ကိုသိန်းအောင်တယောက်သာပါသည်သူတို့မှာတော့နာမည်ကြီးထမင်းကတိတ်မကြခင်မှာပဲထောင်းလန်းရေးမှာလာပြီးသူတို့အလုံးကိုအင်တာဗျူးသည်တဆယ်ကားကြီးတွေလွတ်တော့မှာပဲဟုပြောကြပြန်သည်အင်တာဗျူးရင်းမနာတန်းနဲ့အဆက်အသွယ်ကိုမေးသည်မနာတကယူဂျီမနာတန်းနဲ့ဆက်သွယ်တော့သူလဲယူဂျီပင်ဟု ဆွဆွဲကျင်အတူပါသည်သူလဲစိတ်ကျင်ပေါပေါနဲ့ယခုလိုဖြစ်လိုက်သည်မနာတာနဲ့ဆက်သွဲလို့ UG ဖြစ်မယ်ဆိုရင်မနာတာကိုတရားဝင်ခွင့်ပြုခဲ့တယ်ကွန်မရှင်လူကြီးတွေကိုလည်းခင်ဗျားတို့တရားဆွဲတယ်နေဒီလိုပြောကြတဲ့ကမလွတ်တော်ချောင်းတေချာသွားပါသည်သူမှမဟုတ်ဘာသူမှလည်းမလွတ်ပါကိုဟန်ရှင်ဝင်းတယောက်သာလွတ်သွားသည်သူတို့တွေမှာဒုတိယအချိန်နာမည်ကြီးထမင်းငင်ဖြစ်ရပြန်သည်သူဖြင့်သူလဲစိတ်တည်ငြိမ်မှုရစေရန်ဆရာတော်ဥယေဝရထံ ပထန်းတက်ပြလိုက်တော့သည်။ထောင်ထဲမှာစိတ်ညစ်စိတ်ရှုပ်စရာတွေကြုံတိုင်းသူကအုံနောက်ကိုအလုံပိတ်တယ်မျိုးဖြစ်သည်။ကိုမြင်တန်းတို့အရိုက်ခံရစင်ကလည်းပီအေဂျီစတဲ့တုတ်ကိုအကုံဆောင်နိုင်သည့်အထီးအော့ချက်ခဲဘူးသည်။ဒါလည်းမကပရိပါစိတ်သည်။ဖះရားစားတရားစားကိုပရိစိတ်သည်တော့မဟုတ်။အင်္ဂလိပ်စာမမေ့စေရန် vocabulary စိုက်ခြင်းဖြစ်သည်။ဒီနေ့အေးစိတ်ပြီဆိုရင်အင်းနစ်စာတည်းစကလုံးတွေစဉ်းစားရသမျှအကုန်စိတ်သည်။နောက်နေ့ပြီဘောမစိုး ဒီကြီးကအတော်စိတ်တည်ငြိမ်သည်။စိတ်တည်ငြိမ်အောင်လုပ်နေသည့်ကြားမှာပဲတရင်စိုးနှခုကိုတပြိုင်တည်းလောက်ကြားရသည်။တစ်ခုမှာကိုမြင်တန်းတယောက်ထောင်းမှကြီးပတ်လေးတိုက်တွင်အယိတ်ခံရသည်ဆိုသောတရင်။သူအတော်စိုးရင်သွားသည်။ဒီဒီခါတိုက်ပွေရင်တော့သူ့နာမှာပဲခေါ်ထားမိဟုစိတ်ကူးလိုက်သည်။သူ့ဘေးမှာရှိတော့အထိုက်အထိန်ထိနေတာပေါ့။ဒုတိယတရင်မှာဥလားရွှေတရင်ဖြစ်သည်။ဥလားရွှေရန်ကုန်ထောင်မှပြောင်းခါစားကသူတို့နဲ့အဆက်အသွယ်ရှိတယ်လို့ရှိသည် သူကပင်စာရေးပြီးတခုတိုင်ပင်တည်သည်။ထောင်ထဲတွင်သူတို့ဘလို့ရက်တီကြမည်နည်း?ကွန်မြူနတီပါတီအနေနဲ့ရက်မလား?ဒါမှမဟုတ်ဒီမိုကရက်တစ်ပါတီအနေနဲ့ရက်မလားဆိုတော့ကြေကွဲနာဖြစ်သည်။နောက်ဆုံးတော့ဥလားရွှေအဆိုပြုသည့်အတိုင်းဒီမိုကရက်တစ်ပါတီအထိုင်နဲ့ရက်တီဖို့ဆုံးဖြတ်လိုက်ပါသည်။တို့တစေနောက်ပိုင်းတွင်ဥလားရွှေကိုယ်တိုင်က UG အုပ်စုနှင့်ယောသွားသည်။ယခုသူတို့လည်းထောင်အနပိုင်းတွေကထောင်မှကြီးသုံးတိုက်တို့ပို့လိုက်သည်ဟုကြားသည်။အဲ့ဒီမှာကိုတင်အေးကျူတို့ရှိသည် ဒီလိုနဲ့1992အော်ဒိုဝနရရတူရောက်လာသည်။အိရမှာပင်အမိတ်အမတ်73မြင်းဆောင်92ထုတ်ပြန်လိုက်သည်။ဘ ෝජ ုံမျိုးညွန်ဥက္ကရာဖြစ်ပါဝင်သောအမျိုးသားညီလာခံကျင်းပရေးကော်မရှင်ဖွဲ့စည်းလိုက်သည့်တိုင်ညီလာခံကိုစလေအမျိုးအစအတက်မှတ်ခြင်းညီလာခံ၏ဥတီချက်6ရဲ့ပြဋ္ဌာန်းချက်လို့ပါတယ်။အမျိုးသားညီလာခံတွင်အစုအဖွဲ့10ဖွဲ့တက်ရောက်ရမည်ဟုဆိုပါသည်။အစုအဖွဲ့အတိအကျနဲ့ ကိုစလေရည်အတွက်မှာ၁နိုင်ငံရေးပါတီများမှကိုစလေများ49နှစ်ရွေးကောက်ပွဲတွင်ရွေးချယ်ခံရသောကိုစလေများ1000ဦး၃တိုင်းဟသားလူမျိုးကိုစလေများ255ဦး၄တောင်သူလယ်သမားကိုစလေများ93ဦး၅အလွတ်သမားကိုစလေများ58ဦး6အထက်ပညာရှင်အတက်ပညာရှင်ကိုစလေများ52ဦး7 နိုင်ငံဝန်ထမ်းကိုယ်စားလှယ်များ92ဦးနှင့်ရှေ့အခြားဖိကြတဲ့ဒီပုဂ္ဂိုလ်များ98ဦးစုစုပေါင်း902ဦးရှိသည်လူထုကရွေးကောက်တင်ပြလိုက်တော့လူထုကိုယ်စားလှယ်ဘောက်မှ1000ဦးသာပါဝင်ရရခိုင်နှုတ်အဖြစ်ဆိုလျင်25ရခိုင်နှုတ်ကြောကြများသာရှိသည်ဒီအချက်မှာတင်းပြဆောင်90တွင်ပါဝင်တော့အနံ့ရပါတီကိုယ်စားလှယ်များကအခြေခံဥပဒေရေးရမည်ဆိုတော့အချက်နှင့်ကွဲလွဲနေသည်အစိုးရကမှပိုမိုကြည့်ပြတ်မှုရှိကြရန် ယခုလိုအစုအဖွဲ့ရှင်းဖွဲ့ခေါ်ရခြင်းဖြစ်သည်ဟုဆိုသည်ဤဒီကိုရှန်တိုင်အင်ဒါများဒီမိုကရေစီအဖွဲ့ချုပ်ဥက္ကရာဥခွန်ထုံးကယခုလိုတင်းတင်းမွေ့မွေ့ဝေဖန်သည်အမှန်တော့ရွေးကောက်ပွဲနဲ့တက်လာတဲ့ကိုစလေအားလုံးဟာအလှအသီးကအစုအဖွဲ့အားလုံးကိုကိုစားပြုပြီးသားပါတိကျအစုအဖွဲ့တွေမလိုတော့ပါဘူးဥအောင်ရွှေဦးဆိုတော့ एनडी ကိုစလေအဖွဲ့ကမှမီးတို့ဝေဖန်သည်ကိုတင်းစာထဲရင်မပါကြေးအဆွေရကအတိအမှတ်ပြုထားသော နိုင်ငံရေးပါတီ၁ပါတီမှာယခုလိုဖြစ်ပါသည်၁အမျိုးသားဒီမိုကရေစီအဖွဲ့ချုပ်၂တိုင်းဒါအစည်းလုံးညီညွတ်ရေးပါတီ၃ရှမ်းတိုင်းဒေသများဒီမိုကရေစီအဖွဲ့ချုပ်၄ပြည်တော်စုပုတ်အမျိုးသားများဖွဲ့ချုပ်၅ရှမ်းပြည်ကိုကန့်ဒီမိုကရက်တစ်ပါတီ၆မြို့ခေါခမရီမျိုးသားညီညွတ်ရေးအဖွဲ့ခုနစ်လားဟုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီ၈ပြည်တော်စုကရရအမျိုးသားများဖွဲ့ချုပ် ကိုကိုကန်ဒီမိုကရေစီ ਨੇ ညင်ညွတ်ရေးပါတီတစဲဝအမျိုးသားဖုံမျိုးတို့တဲ့ရေးပါတီရောဖြစ်သည်ဖြတ်သိမ်းပြည်နိုင်ငံရေးပါတီများမှာကိုယ်စလဲများကိုလဲတတိပုဂ္ဂလကိုယ်စလဲအဖြစ်တက်ခွင့်ပေးခဲ့သည်ဤသို့သောတတိပုဂ္ဂလကိုယ်စလဲ၅ဦးရှိသည်အခြားဖိတ်ကြားတဲ့တိပုဂ္ဂိုလ်များတွင်အစိုးရနှင့်အပြစ်ကရရဲဆဲထားသောလူမျိုးစုလက်နက်ဖွဲ့များမှာကိုယ်စလဲများပါဝင်သည်အမျိုးသားညီလာခံတွင်အခြေခံရယမြိ ဥတီကြ6ရဲ့ကိုလည်းအစိုးရပင်ချမှတ်ပေးခဲ့ပါသည်။ဤတီတို့မှာ2ပြည်တော်စုမပြိုကွဲရေး3တိုင်းနိုင်ငံစည်းလုံးညီညွတ်မှုမပြိုကွဲရေး3အချုပ်ချာအာဏာတည်တံ့ခိုင်မြဲရေး4စစ်မှန်သောပါတီစုံဒီမိုကရေစီစနစ်ထွန်းကားရေး5နိုင်ငံတော်ရင်တရားမျှတခြင်းလွတ်လပ်ခြင်းနဲ့ညီမျှခြင်းတည်ထူသော லோக ဘာသာတရားများထွန်းကားရေး6အနာဂတ်မြန်မာနိုင်ငံတို့ အမျိုးသားနိုင်ငံရေးဥစားမှုအခမ်းအကဏ္ဍတွင်တက်မရော်ကဘာဝင်ထမ်းဆောင်ရို့ဖြစ်ပါသည်ဥဒီကျ6ချက်မှာဥဒီကျ၄၅တို့ ਨੇ ဆန့်ကျင်နေသည်ဟုဝေဖန်ကြသည်များရှိသည်တတိပက္ခလာလှုပ်တော်ကိုဆိုလဲဒေါက်တာမုထံကမူယခုလိုဖြစ်နိုင်ခြေကိုပြောဆိုထုတ်ပြသွားသည်တက်မရော်ဘာဝင်မှုကိုမူအယမဆန့်ကျင်ပါဘူးဒါပေမဲ့ဒီမိုကရေစီလှုပ်သွလုံလင်းနဲ့အညီဖြစ်အောင်ပြည်ပြေးရှော့ချာသွားတင်ပါတယ် မီတော်မင်းဆောင်စေအဆုအဖွဲရှစ်ဖွဲရွေးချယ်မှုရောဥတီကျ၆ရပ်ပါအတိဖြစ်သွားရပါတော့သည်ညီလာခံတဲ့နေ့အတွက်တင်စားတကန်ကန်ဖြစ်နေသောသူကိုဝေဖန်ကြသူတွေရှိသည်အထုသဖြင့်ကိုပြလာအလကားပြအချင်းကုံခံလို့တို့တို့ကတော့မဖတ်ဘူးဗျို့အမှန်တရားကိုမမြင်အောင်မျက်စီနဲ့တဲနဲ့ပတ်တဲ့တင်စားတွေသူဘာမှပြမပြောပါတို့တိုင်းတင်ထင်းနေမိုးကြော်ကိုတော့တိုးတိုးတိတ်တိတ်ပြောအပ်သည်ဒီမနေနိုင်လို့ ဆဒကကုပြလောင်ပြောရတဲ့ထိုင်အောင်ကပြည့်စံမင်းသားအပယ်ခံကြည့်တယ်ပြောရတဲ့တိုင်းကဆိုတော့ကုပြလောင်မသိအောင်ကြိတ်ရရသေးသည်ဒါတော့မိုးကျော်ကသွာနောက်သေးသည်လေလေဒိုင်တွေမိုက်တယ်ဗျကျွန်တော်ရေးရစမှာရွာမှာပြဇာတ်က ਾਇ န်သွင်းချင်လို့ဒါကတော့ကုပြလောင်ကနောက်မှန်းသိသည်ခွေးမှလာမိုးကျော်ဒီတော့လေမိုးကျော်မှာပက်ပြေးရတော့သည်ဒီကိ့မှာပဲစစ်ခုံရုံတွေယုတ်သိမ့်သွားသည်သရုပ်မှုကိုစစ်ခုံရုံနဲ့ဆက်เสียမှာလို့တော့ လောမှာပေးရင်တော့အရဲခုံယုံနဲ့ဆေးရော်မီတို့တစေသူတို့ကြကြမပြောလိုက်ရပါရဲဆိုင်ပြည်သားစစ်ခုံယုံကိုတပတ်ကြမှာပြန်ခေါ်သည်သူတို့ကိုထောင်ချဖို့ဖြစ်သည်ခုံယုံဥက္ကရာဘုံမှုကြီးကတို့တို့ပဲပြောသည်ကြက်ဗျာဝင်းခံလိုက်ကြပါကျွန်တော်ခမရတို့အနေအဆုံပြစ်တယ်ပဲပေးမှာပါစစ်ခုံယုံ၏အနေအဆုံပြစ်တယ်မှာသုံးနေဖြစ်သည်တို့တို့တစေကကြီးတွေထဲကတချို့ကဝင်ခံသည်တချို့ကဝင်မခံဝင်မခံတယ်တဲ့သူလဲပါသည် ပါရတော့မဟုတ်အမြင်ကွဲရင်ညည်းလိုက်ချင်းဖြစ်သည်။ရှောက်လဲချက်ကိုစာနှင့်တင်သည်။မဏတာနဲ့ဆက်လို့အပြည့်ရှိရတဲ့ဆိုရင်ရွေးကောက်ဝယ်ကော်မရှင်ကိုလည်းအပြည့်ပေးတင်ပါရယ်။ဝန်ခံသူရောဝန်ခံသူပါတပြေးညီတုံးနှစ်စီချလိုက်ပါသည်။ထောင်သုံးနှစ်ချပြီးတော့လဲအမှုကမပြီးသေးပါ။ဩဂရဗုံမူကြီးကဆက်ပြောပြန်သည်။ခ먀့ကိုလည်းထောင်ထဲမှာနေခေရတာတုံးနှစ်ကျော်ပါပြီဗျာ။ကိုချင်းစားပါရယ်။အဲ့တော့ယူခံတင်လိုက်ကြပါ။ကျွန်တော်အများဆုံးချပေးပါမယ်။ ပြေပြေဆူဆူနဲ့အဲ့တဲ့ယူလာတော့အယူခံစားရတဲ့လက်ဝဲတီပြီတော့လက်မှတ်ထိုးခိုင်းတယ်။ဒီမှာလက်မှတ်ထိုးသူတို့အားလုံးစိတ်ရှင်းရှင်းနဲ့လက်မှတ်ထိုးလိုက်ကြတယ်။ဒါအယူခံပဲ။ဥပဒေအကြောင်းအရငါတို့បាញ់ခွင့်ပဲ။ဩခရဗိုလ်မူးကြီးဂရိတ်တီပါသည်။တပည့်အတွင်အယူခံပြန်ကြလာသည်။တစ်နှစ်လျှော်ပေးလိုက်သည်။နှစ်နှစ်ကြာသည်။နေပြည်တော်တုံးနေနေဆိုတော့ငါနဲ့မောင်ရထအောင်ပါနေခဲ့တဲ့ရက်တွေကိုခန်းစားခွင့်မရ။စုစုပေါင်းငါးနှစ်ကျော်ကျော်နေလိုက်ရသည်။ ကောင်းယုံမအပြန်တွင်သူတို့အားလုံးပြည်တော်ဝင်ကိုအော်ဆိုလာကြသည်အခါတော်ရောက်ချိန်နီးလို့လာပြီဒတော်မမနှမတွေရေအသေးဆွဲချစ်မိတ်ဆွေခិតတာခွဲလို့နီးမြို့မနဲ့အတူတကွလိုက်ပါနိုင်စေအောင်စီွှမ်းတန်ကြားပြီထင်ပြည်တော်ဝင်မယ်လေဆရာတော်ဦးရည်ဝရကတိုက်ရှိမှသူတို့ကိုထွက်ကြနေသည်ပြည်တော်ဝင်ဆိုလာမှတော့ငါလူတွေခြောင်ကြပြီထင်တယ်ဟဲ့ဘဏနစ်တုံးက